ဒီနေ့တော့ကကိုRFA ရဲ့နောက်ဆုံးဖြစ်တဲ့တကင်အောင်နောက်ဆုံးပေါ့နော်မလာ20ရက်နေ့နောက်ဆုံးရဲ့ညဘက်ဟိုပါတယ် MC နေနဲ့လုပ်ခဲ့ပါတယ်ပေါ့ဆိုအဲ့ခါကျရက်တန်းလိုက်ရတဲ့အတွက်ကိုတော့စိတ်မကောင်းဘူးပေါ့နော်ဒါပေမဲ့ပြန်လာမယ်ဆိုတဲ့ဟာကိုတော့ယုံကြည်ထားတယ်အဲ့ဒါအဖွဲ့သားအားလုံးရဲ့တစ်စိတ်ထဲပါပဲပေါ့ဟုတ်ကဲ့မကျွန်မ keep fighting โอเคကျေးဇူးပါအားလုံးအန်ဒီဆန်ဘာတွေလုံးနေလဲဒီနေ့မနှက်ပြန်ပေါ့နော်ဒါဟို RFA funding တွေရက်လိုက်တဲ့အတွက်ဒါနောက်ဆုံးပေါ့နော်ခဏရက်ထားမှာနောက်ဆုံးဖြစ်တဲ့ခါကျအခုလက်လောခန်းစားချက်ဘယ်လိုရှိလဲ RFA နဲ့အမှတ်တရလေးရှိလဲဟိုတိုတိုနဲ့လို့ရင်ပြောပြပါဦးနိဆန်တိုတိုရင်းဆိုတော့ဒါကဗမာပြည်လာတဲ့လူတွေဒါလေးကတော့ဒီလိုဟာမျိုးတွေကတော့ရိုးနေပြီလို့ပြောရမယ်သူစိတ်ပူနေတာဗမာပြည်လူတွေပဲစိတ်ပူနေတာဗမာပြည်မှာကိုရှိနေရင်အဖမ်းမြက်ခံမလားတပ်ပဲခံမလားဒီမှာကျတော့ရင်တော့မဆလာခေတုံးကပြောတဲ့စောင့်မှုအတိုင်းပဲအလုပ်ဟူသမျှကိုရှိသွားဆိုတော့ဆူရှီပဲလေးရဟိုကက်ရှပဲလို့ရသမင်းတိုင်းပဲသွားရင်သွားရအဖိုင်ပဲဖြစ်စေပေါ့နော်ဟုတ်ကဲ့ဒါတွေကတော့ယုံနေပါပြီဗမာလူမျိုးတွေကတော့ဒါတွေကကြက်ခံပြီးသားဗမာပြည်ကလာတာလေဗမာကဟုတ်ကဲ့ကိုချက်အန်ဒူဓာတ်ပုံရိုက်ပြီးပါလားအားဆိုင်ဘူးရေဒါကတော့ကျမတို့ရဲ့နောက်ဆုံးပေါ့နော် RFADC ရုံးမှာနောက်ဆုံးဝန်ထမ်းလည်းဖြစ်တဲ့သတင်းတောက်မနန်းဆိုင်ဘူးပေါ့နော်ဒါရှမ်းတိုင်းသားအတန်ဝဲဝဲလေးနဲ့ဒါ RFA ပရိသတ်တွေအားလုံးနဲ့သိမယ်ထင်တယ်ဒီနေ့ခန်းစားချက်နဲ့ RFA ရဲ့အမှတ်တရဘယ်လိုများရှိလဲဟုတ်ခန်းစားချက်တော့မကောင်းပေါ့နော်ဝမ်းလဲဝမ်းနေတယ်ပြီးတော့လည်းနှမျောတာပေါ့နော်ဒီလိုမျိုးနှစ်ပေါင်း30နီးပါးလောက်ရက်တီလာပြီးတော့ရုတ်တရက်အတန်လွင့်တာရက်နိုင်သွားရတော့ဒီ break တက်ကိုလည်း break တက်လည်းဖြစ်တယ်ဒီသူဝန်ထမ်းလည်းဖြစ်တယ်စိတ်မကောင်းဝမ်းနေတာပေါ့နော်ဟုတ်အတင်းထားပါညီမလေးဟုတ်ကဲ့ပါရှင် Okay thank you မေဆိုလဲဒီမှာရောက်လာတာလဲအခုအလုပ်လုပ်တယ်ဆိုမှလည်းနေ့လောက်ရှိပါလေမေဆိုဒီမှာလုပ်တယ်ဆိုဟုတ်တယ်ဆိုရင်အာနာစတိန်နေရဆိုတော့၄နှစ်နီးပါလောက်ရှိဒီနေ့ဒီဥဆို၄နှစ်5နှစ်နီးပါပေါ့နော်5နှစ်နီးပါလောက်ရှိပါဆိုတော့မေဆိုအခုဒီမှာပေါ့နော်အလုပ်လဲလုပ်လာတာလဲကြာပြီ video editor အနေနဲ့လဲလုပ်လာတာဒီမှာဆိုတော့အခုဒီလိုမျိုးကိစ္စမျိုးတွေဖြစ်သွားတဲ့ခါကျတော့မေဆိုအနေနဲ့ရောအခုရုံးလဲရောက်လာတယ်ဒီမှာဒါတငယ်ချင်းတွေအားလုံးနဲ့လဲတွေ့ရပြီဆိုတော့မေဆိုရဲ့ခန်းစားချက်ကိုလဲပြောပြအောင်ဟောဒီလိုသိရအောင် So actually လို့ပြောမလဲဒီအလုပ်ကိုပဲယူသွတ်ခဲ့ရတယ်နော်ဒါ session တွေတည်းကဒီအလုပ်ပဲလုပ်ခဲ့တာဆိုတော့ဒီ video editor အလုပ်ပဲလုပ်ခဲ့တာဆိုတော့ဒီအလုပ်ပဲယူသွတ်တယ်စားလဲဒီအလုပ်သွားလဲဒီအလုပ်ဆိုတော့ကိုတက်တဲ့အလုပ်နဲ့ဒီမြန်မာပြည်သူတွေကိုကူညီခွင့်ရတဲ့ဟာကလို့ပြောမလဲ forever တလုံးကြီးတော့ရှော့သွားမှာမဟုတ်ဘူးပြန်ပေါ်လာလိမ့်မယ်ပြန်ပေါ်လာတဲ့အချိန်မှာ RFA နဲ့အတူတူမေဆိုးတို့လည်းရှိနေတယ်လို့ပဲပြောချင်ပါတယ် Okay thank you ဟုတ်ညီဘာတွေလုံးနေလဲဒီနေ့ကတော့မကောင်းဘူးပေါ့နော်ဒီနေ့ကအားဖြင့်နောက်ဆုံးနေဆိုတော့ကျွန်တော်မပျော်နေဘူးပေါ့နော်ဒါပေမဲ့လောက်ဆရာရှိရဆက်လုံးနေပြီးရင် evergreen file ဝမအတွက်လုပ်ပေးခဲ့အောင်နော်လုပ်ပေးပါဒါလုပ်ပေးပေါ့ဒါရိုက်ပြီးတော့ရှင်ကျွန်တော်တို့တော့ရိုက်ကြမယ်နော်အောက်စား RFA နဲ့အမှတ်တရဘယ်လိုရှိလဲကိုညီရဆိုရင်ဒါဟို RFA ရဲ့ video editor ပေါ့နော်ကျမတို့ရန်ကုန်မှာလည်းအတူတူလုပ်ခဲ့ကြတယ်ဒါကန်ကောင်းထောက်မစွာနဲ့ပေါ့နော် Washington DC ကိုရောက်တဲ့ခါမှာလည်းကျမတို့အကုန်လုံးအတူတူအလုပ်ပြန်ရကြတယ်ဒီနေ့ဒီအချိန်မှာတော့ဒီလိုမျိုးဖြစ်တယ်ပေါ့နော် RFA နဲ့အမှတ်တရတွေဆိုရင်ဘယ်လိုရှိလဲညီ RFA နဲ့အမှတ်တရတော့အများကြီးပေါ့နော်ကျွန်တော်က RFA 2015မှာဝင်လာဖို့ရန်ကုန်ရုံးမှာဒါပေမဲ့တကယ်ကြရင်တော့ကျွန်တော်ကဒီနိုင်ငံနဲ့ပတ်သက်ပြီးတိတ်မသိဘူးညီတော်ကvideo editing ပဲလုပ်တာတိတ်မသိဘူးဒါပေမဲ့ RFA မှာဝင်လာတဲ့အချိန်မှာနိုင်ငံနဲ့ပတ်သက်ပြီးတော့အများကြီးသိလာတယ်ဟိုပဲလွတ်လပ်ခွင့်နေတာပါတယ်ဆိုတာအများကြီးသိလာအဲ့ဒါအတွက်ကျွန်တော်တို့အမှတ်တရပဲနောက်ပြီးတော့ဒီအရင်ကောင်းတဲ့ပတ်ဝန်းကျင်တစ်ခုပေါ့နော်ပို့ပြီးတော့နည်းဟိုဘယ်လိုပြောရမလဲလူခွင့်ရေးအတွက်ရန်ကောင်းတဲ့ပတ်ဝန်းကျင်တစ်ခုမှာလုပ်ခွင့်ရတဲ့ကိုယ့်ရဲ့ခွင့်ရေးတွေကတော့အများကြီးသိလာတယ်နောက်ပြီးတော့ပြည်သူတွေအတွက်လည်းကျွန်တော်တို့အများကြီးလုပ်ပေးနိုင်ခဲ့ပေါ့နော်ဆိုတော့ပြည်သူတွေဟိုကျွန်တော်တို့သတင်းတွေလုပ်တယ်လူခွင့်နဲ့ပတ်သက်တဲ့ဟာအများကြီးလုပ်ရကြအများကြီးလဲလူတွေကဟိုဘယ်လိုပြောမလဲဟိုတိလာကြတယ်ပေါ့နော် RFA ကြောင့်ပဲပွင့်လာကြတယ်ပြင်စီပွင့်နားပွင့်ဖြစ်လာပြီးတော့ရခိုင်တော့ကအကျိုးပြုနိုင်ခဲ့လို့ထင်လားထင်တယ်ကျွန်တော်ဒါရခိုင်တိုင်းသားဆိုတော့ကျွန်တော်တကယ်ကိုကျွန်တော်ပြောစရာတခုကြီးအဲ့ဒါတော့လုံးဝကျွန်တော်အဓိကကျွန်တော်ဗီဒီယို editing လုပ်တာဖြစ်တဲ့အတွက်ဒီတချို့ဗီဒီယို editing လုပ်တဲ့ report တွေဟိုဟာတွေမှာဆိုရှင်ကျွန်တော်ကရခိုင်ဘက်က
ရုပ်ကက်တွေတုံးတာပုံများတယ်ပေါ့နော်အဲ့ဆိုတော့ကျွန်တော်ကကိုယ့်ဒေတာကိုပို့ပြီးတော့သိစေချင်တယ်ပေါ့နော်အခွင့်အရေးတွေပို့ရစေချင်တဲ့အတွက်ဒါကျွန်တော်ခိုင်ဖက်ကဒုက္ခတွေဒီမှာကျွန်တော်ပို့တုံးတာများပေါ့နော်ဆိုတော့အခွင့်အရေးတွေရအောင်ဗီဒီယိုကတော့အဲ့လိုမျိုးတော့ကျွန်တော်ရှိတယ်ပေါ့နော်ဒါကတော့ကျွန်တော်ဝန်ခံပါတယ်ပေါ့နော်ကျွန်တော်ဒီခိုင်အတွက်ကျွန်တော်လုပ်တယ်ဆိုတော့ ဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်